ဥရောကုမ္ပဏီကဒီနေရာအတွက်သမီးကိုပနာမရွေးချယ်ထားတယ်။ဘာကြောင့်ရွေးထားတဲ့ထင်လဲ။အဆိုင်ဝေဒနာကြောင့်ဝမ်းမိုက်တက်တောက်တာမရှိရင်နေရာထံတော်တော်ခတ်ပါတယ်။အလွယ်တကူဝါစားလို့ရတဲ့ခရမြက်ကစေးပြားကအဆိုင်ဝေဒနာအလုံးကိုအလင်းမြန်ဆုံးတက်တာပြက်ကင်းစေပါတယ်။ဘာကြည့်လဲ။ရှင်နဲ့ပေါ့သွားတာပေါ့။အဆိုင်ဝေဒနာအလုံးအတွက်ခရမြက်